ဒီတစ်ခါဆရာမျက်မှောက်ရေးဆက်ပေးထားတယ်ရင်ထဲကအချစ်များစွာဆိုတဲ့တခြင်းနဲ့တိတ်ဆိုရှင်ပြိုင်မဲ့ညီမလေးရတော့အီအီဆိုဖြစ်ပါရယ်ခင်ဗျာလက်ခုပ်တော်များနဲ့ကြိုဆိုပေးပါဦးก
ရမမိုးရေးဆက်ပေးရတယ်တည်တည်ရှင်းနဲ့အသေးဆုံးရှင်းပြရင်သွားတယ်မြမလေးအေးဆိုတက်ကိုတုံးတက်ပေးပါအောင်ခင်ဗျာတပီတို့စိတ်တွေအရန်နေလှုပ်ရှားနေကြနော်ခုနဖုံးရွေးတွင်နေစိတ်တွေလှုပ်ရှားပြီးတော့အမလေးနေနေဖြစ်သွားတယ်ခုတမီးလည်းထပ်ပြီးအဲ့ဒါကိုကြည့်ပြီးစိတ်မှာတိတ်ပြီးတော့တက်တော့တက်တာမရှိဘဲနဲ့စိုးဝါးတယ်လို့ဖြစ်နေတယ်ဒါပေမဲ့တပီးဆိုလို့ကောင်းတဲ့အပိုင်းကျတော့အရန
တကယ်ကိုခက်ပါနဲ့တရှင်ရနော်ကောင်းတဲ့အရန်ကောင်းတယ်ခက်လဲခက်တယ်တမိဒါကိုပဲပထမဆုံးအတွေ့အကြုံနေတယ်ဒါကိုရဲရဲဝုံးဝုံး final မှာဆိုပြနိုင်တယ်ဆိုတော့တမိရဲ့အရင်ရှင်းရမနေဆိုတော့အမှားရင်းကတော့ရှိမှာပဲနော်ဟိုက key slip လေးဖြစ်သွားတယ်ထုံးစံတိုင်းလေးစာသားလေးမေ့ရမှာကျင်းတဲ့ ease ဆိုတော့အဲ့လိုလေးနည်းနည်းတော့ဖြစ်တယ်ဒါပေမဲ့ကိုယ့်စီမှာအရင်ရှင်းအများကြီးရှိတယ်တော့မေ့မထားပါနဲ့ပါတခုဘယ်အရာကိုမှလုံနေစဲမှာစိတ်တက်ကြဖို့တော့မကြိုးစားလိုက်ပါနော်ဆက်ပြီးကြိုးစားပါအကောင်းဆုံးပုံတွေပြည့်တက်ကြီးပေးပါစေလို့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဣဒီနိဆိုရာတချင်းကတော်တော်ခက်ပါတယ်ဟိုတချင်းတက်လည်းဖြစ်တော့ကျမတို့အပါဝင်ပြည့်တက်တွေအားလုံးလည်းတစ်ခါမှမကြဘူးတဲ့တချင်းကိုဤကနားဝင်အောင်ဆိုနိုင်တယ်လို့ကျမမြင်ပါတယ်ကျိုးနှုတ်လေးတွေတော့ဖယ်သွားခြင်းမှကျမသိချာချာမသိတီးခွင့်မရဘူးဒါပေမဲ့အားလုံးခြုံကြည့်ရင်တော့နားဝင်အောင်ဆိုသွားနိုင်တယ်လို့ကျမချီးကျူးပါရစေကျေးဇူးတင်ပါတယ်ညီမလေးတော်စံတိုင်းပဲပေါ့နော်တကယ်တော့ညီမလေးကကံကောင်းတဲ့သူပါဒီချိန်ထိလည်းညီမလေးစင်မမှာပရိသတ်တွေကိုကိုချစ်တဲ့သချင်းတွေနဲ့ဖြောပြေးခွင့်ရတယ်ခုဆိုလို့ရှိရင်ဆရာရဲ့အမရိကေဆိုလို့ရှိရင်ဆရာရှိရာတချင်းတပုတ်ရဖို့သိက်ခက်ပါတယ်ဆရာတို့ရှိရဒါမဲ့ညီမလေးဒီတချင်းတက်ကလေးကိုဒီဆိုခွင့်ရတယ်အဲ့တော့ဒါမဲ့စိတ်လှူရှားခြင်းများစွာနဲ့ထုံးစံအတိုင်းပဲမှားတယ်ပေါ့နော်ဒါမဲ့ဘလို့ပဲဖြစ်ဖြစ်ညီမလေးကိုအားပေးကြတဲ့ပရိသတ်တွေရှိတယ်အတတ်နိုင်ဆုံးအဆုံးထိကြိုးစားမယ်နော်ဖိုတီနေအများကြီးရပါစေညီမလေးပေးရစမ်းပါဦအဲ့တော့မာယွန်းလေးတွေအတွက်အီဆိုအမတ်လျှောက်အောင်မဟုတ်ပါဘူးကျွန်တော်အမတ်လျှောက်အောင်ပါပါတချင်ကအတစ်ကိုလည်းရေးတယ်အဲ့ထက်မှပါထပ်ပြီးတော့တီထွင်ထားတဲ့ဘာရှင်ကိုပြောင်းပြီးတော့ရေးတယ်ဘာရှင်နှစ်ခုလောက်ကိုပြောင်းတယ်ဆိုတော့ပေါင်းတယ်ဆိုတော့သူလည်းမားတဲ့နေရာတွေမားမှာပေါ့နော်အဲ့အတွက်ပြေးသက်တွေလည်းခွင့်လွှတ်နိုင်မယ်လို့ထင်ပါတယ်အဲ့တော့ဘာပဲပြောပြောပြီးတော့ဒီတချင်းဆက်သခြင်းနဲ့ပထမဆုံးစာကြောင်းလေးတစ်ကြောင်းကြားလိုက်တဲ့ဟာယင်တွေကအချစ်များစွာဆိုတဲ့စာသားလေးမှာအဲ့လောက်ချစ်ချင်းမေတ္တာတက်ပြည့်အောင်ဆုံနိုင်ဖို့တော်တော်မလွယ်ပါဘူးတခြားလူတွေဆိုအဲ့လိုခံစားရမှာပေါ့ဗျာနော်အဲ့တော့တမိရစာသားလေးတစ်ကြောင်းထဲမှာနေတော်တော်ခံစားအောင်ဆုံနိုင်ပါတယ်နောက်တော့တရက်ပူကောင်းအောင်ကြိုးစားမှာပေါ့နော်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဒီမလေးရလက်ကောင်းတွေအများကြီးပိုင်ဆိုင်ပါစေခင်ဗျာဒီဆုံးပြပါမယ်ရှင်ဤသို့လက်ခုပ်တလေးနဲ့ချီးမြှင့်ပေးပါဦး